मिंगला मैंने खेम खमया लेबू दें ओगुला नसे तौ ये निये ना पाइन रे निगो ढाई थोले तीन से भी वाओ मे तिगरी मा तीन से भी दवा मे रे नि मा सोए नो सिरी ने म्याऊ मा कोविड 19 योगा टीबी लुना शाऊ ठमन ट्वे छि बी म्यामा नाइगन मा योगा फिप बवा दु 442 उ थी शिला रे सोरे तरे तनाई लिन लु खने उ थी सिसे नाइ ने कोविड 19 योगा बो शा फुई रे स आ सिद्वे म्यूदो पोसाउ लाइ बी फिप जाऊ टमरो ठौ ब्यान ने सोरे तरे थाई नाइगन दो तिया मुइन टिन बो मे ये ठ्वै पिसी म्या को को ताउ मा पाइन शिन मे तैं सी या मी रे सोरे तरे असा शी रे तरे नि को टिन सेट पी वा मे परमा लोन दरें ने पौरी ने सिद्वे ने म्याऊ मा कोविड 19 योगा टीबी लुना शाऊ ठमन ट्वे छि बी म्यामा नाइगन मा योगा फिप बवा दु 442 उ थी शिला रे सोरे तरे को टिन सेट पी वा मे जमाई ने अगला वंजी ठाना मा ओगुला 22 ने न्याबाइन ठौ ब्यान जे या जखाई बी ने सिद्वे ने म्याऊ म्यो रे मा कोविड 19 योगा फिप बवा दु शाऊ ठमन ट्वे छि बी म्यामा नाइगन मा योगा फिप बवा दु 442 उ थी शिला बी फिप बारे सिद्वे म्यो मा रो अत 25 ने 83 ने युए छि रे म्यो दा 2 उ अत 43 ने 15 ने युए छि बी फिप दे म्यो दमी 2 उ रो फिप बी लगाउ नो वा योगा फिप बवा दु ने ठी ट्वे मु म छि खी द्वा या ज्वे म छि बु लो ती या बारे म्याऊ म्यो मा रो अत 26 ने 28 ने युए म्यो दा 2 उ योगा फिप बवा के बी लगाउ नो हा योगा फिप बवा दु अटी प्यु लुना ने ठी ट्वे मु छि गे दे लो जमाई ने आदा वन जी ठाना का ठौ ब्यान जे या ती या बारे अगला 22 ने 9 नाई थी म्यामा नाइगन मा कोविड 19 योगा डाखोए टीबी लुना 442 उ शिबी ဖြစ်ပါ रे डाखोए टीबी लुना हा ओ कॉन्फ्रेंस केस न्या ये डाखोए नमूना ससे मु मा 2 चैन सेटाई पोम ड्वे शि तु 2 उ शि दा जा यने थी योगा बो केन सिन ला तु सुसु बाउ 338 उ शि ပါ रे लगाउ नो ने 335 उ आ सेयोंग मा सिन ग्वे प्यु गे बी ဖြစ် का तमन निया म्या मा अतवा ला सेट ले कान दक का साउ जे जिशु ले ये शि ပါ रे डाखोए टीबी लुना म्या ने ते सोंग तु शा उ शि ပါ रे ओगला 22 ရက်နေ့နေ့လယ် 12 နာရီမှာ ओगला 22 ရက်နေ့နေ့လယ် 12 နာရီတွင်တွေ့ရှိရတဲ့စောင်းကြည့်လူနာအသစ် 40 ဦးရှိပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနအီလရင်လူခဏဦးထိစစ်ဆေးနိုင်တဲ့ COVID 19 ရောဂါပိုးရှာဖွေတဲ့ဆက်အားစစ်တွေမျိုးတို့ပို့ဆောင်လိုက်ပြီဖြစ်ကြောင်းတက်မတော်ထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တနအီလရင်လူခဏဦးထိစစ်ဆေးနိုင်တဲ့ COVID 19 ရောဂါပိုးရှာဖွေတဲ့ဆက်အားစစ်တွေမျိုးတို့ပို့ဆောင်လိုက်ပြီဖြစ်တယ်လို့တက်မတော်ကသတင်းထုတ်ပြန်ပါတယ်။COVID 19 ယောဂါတက်ခွဲတီဗီလူနာတွေးရှိမှုပုံမှန်များပြလာတဲ့ရခိုင်ပြည်နယ်အတွင်းယောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းများမှအသုံးပြုနိုင်ရန်အတွက်တမ်မတော်ကလူဒန်းနဲ့ဆေးထောက်ကူပစ္စည်းများအားစစ်တွေမျိုးတို့ပေးဖို့လူဒန်းခဲ့တာဖြစ်ပါတယ်။ပေးဖို့တဲ့ပစ္စည်းများမှာစက်ပါတစ်ပါးတည်းပါရှိသွားပြီးအဆိုပါဆက်ဟာ reagents များအသုံးပြုက RT-PCR သဘောတရားတိုင်း SARS CoV-2 virus ရဲ့မျိုးရိုးဗီဇာအားခြားဖွေတဲ့ဆက်ဖြစ်ပါတယ်။တကြိမ်စစ်ဆေးလျင်တနအိခန့်ကြာမြင့်ကတကြိမ်လျင်အများဆုံး9ဦးစစ်ဆေးပေးနိုင်ကြောင်းတက်မတော်ကထုတ်ပြန်ကြေညာသိရပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှရန်ကုန်မြို့မှရှိတဲ့မြို့သားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနတို့တန်တရားလူနာများ၏တိုးပတ်နမူနာများဓာတ်ခွဲဆန်းသတ်မှုပြုလုပ်ရန်ပေးပို့ရာမှာလမ်းခီးအလွန်ဝေးကွာခက်ခဲခြင်းတွာလာမှုအချိန်လူနေရာကန့်သတ်ချက်များဖြစ်ပေါ်နေတဲ့အတွက်စစ်တွေမြို့တို့ယခုကဲ့သို့ပို့ဆောင်တာဖြစ်ပါတယ်။စစ်တွေမျိုးနယ်မြေခံတက်မတော်စေုံမှာစက်ကိုထားရှိမှာဖြစ်ကစူပါစနဲ့ COVID 19 ရောဂါပိုးအတီးပြူစမ်းသက်စစ်ဆေးမှုများအားဆောင်ရွက်ပေးမှာဖြစ်ကြောင်းတက်မတော်ကထုတ်ပြန်ပါတယ်။စစ်တွေမျိုးမှာ COVID 19 ရောဂါပိုးတွေ့ရှိသူ44ဦးထိရှိပြီဖြစ်ပြီး9ရက်တွင်တွေ့ရှိခဲ့တာဖြစ်ပါတယ်။ဩဂုတ်လ22ရက်နေ့ညပိုင်းကျန်းမာရေးနဲ့အာသာဝန်ကြီးဌာနထုတ်ပြန်ကြေညာစစ်တွေနဲ့များဦးမှာရောဂါတွေ့ရှိသူ6ဦးထပ်မံတွေ့ရှိခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ထိုင်းနိုင်ငံသို့တရားမဝင်တင်ပို့မဲ့ရေထွက်ပစ္စည်းများကိုကော်တောင်းမှာပိုင်ရှင်မဲ့သိမ်းဆည်းရမိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံကိုတရားမဝင်တင်ပို့မဲ့ရေထွက်ပစ္စည်းတွေကိုကော်တောင်းမြို့မှာပိုင်ရှင်မဲ့သိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ကော်တောင်းမြို့တွင်လမ်းကျိုးလမ်းကြားမှာရှိတဲ့ရေစိမ့်တွေကနေတဆင့်ရေထွက်ကုန်တွေကိုထိုင်းနိုင်ငံကိုတရားမဝင်တင်ပို့နေတယ်ဆိုတဲ့သတင်းအရငါးလုပ်ငန်းဦးစီးဌာနတာဝန်ရှိသူတွေလိုက်လံစုံစမ်းခဲ့တယ်လို့သိရပါတယ်။ဒီလိုစုံစမ်းနေစဉ်ဩဂုတ်လ22ရက်နေ့ကကော်တောင်းမြို့ရွှေဟင်းသာရပ်ကွက်ကြောက်တရားစိတ်မှာထိုင်းနိုင်ငံရနောင်းမြို့ကိုတင်ပို့မဲ့ရေထွက်ပစ္စည်းတွေစုပုံထားရတဲ့ဆိုတဲ့သတင်းအရသွားရောက်စစ်ဆေးရာပိုင်ရှင်မဲ့ဖြစ်တင်းစီရမိခဲ့တာဖြစ်တယ်လို့သိရပါတယ်။ရပ်ကွက်လေးအဲဒီကိုကြောက်တရားစိတ်မှာထားထားတယ်။ဟိုကခက်တိတိပဲဟိုပိတ်ကြည့်ဒီပါလေးနဲ့တင်ပို့စစ်စစ်လေးပြီးမနေ့ပိုင်းပေါ့နော်မနေ့ပိုင်းဆောက်ရရတယ်သူတို့ဘူဈာကျူလမ်းကြတရားတက်နေတဲ့ကောင်လေးပေါ့ဗျာ။အဒီဒီကတော့အမဘေးရဲလာအချနဲ့ဟိုနေထားလိုက်တာ။ဟိုနေပိတ်ကြည့်ကမှတင်ရောပါလေ။ဒ
ဒီလိုတွေးရှိပြီးနောက်ပဲရှိသမားကိုဆက်စည်းရမှာပိုင်ရှင်ကိုမသိရှိပဲအစူပါရေထွက်ပစ္စည်းတွေကိုထိုင်းနိုင်ငံကိုတွားရောက်ပို့ဆောင်ဖို့တာမှာကြားခဲ့ကြောင်းထွက်ဆိုခဲ့ကြကြောင်းပိုင်ရှင်မဲ့ဖြစ်ဖမ်းမိခဲ့တယ်လို့သိရပါတယ်ထိုင်းနိုင်ငံဘက်မှာလည်းတရားမဝင်တင်ပို့လာတဲ့ရေထွက်ပစ္စည်းတွေကိုဝယ်ယူနေတဲ့ကိုထောင်တချို့ရှိနေပြီးတာဝန်ရှိသူတွေကလိုက်လံဆက်စည်းရေးယူနေရတယ
ไอ้อะไรอะไรแต่ที่มาใช้มาเลยอะไรมูตู้กูรักกูก็ใช้ท้าพี่รอแต่ก็ยังรู้กูตู้จับพี่รอกูจะคู่เดียนะผมมาเลยคู่เดียนอ่ะแต่ไหนจะเสื้อคู่พี่เลยไอ้ใช้มาคู่กูแบบเชียงว่ากูว่าที่กันนะเวียนเวียนเราโมงกูก็การที่การมีเรียนอะไรอยู่อะไรที่มาผมก็เลยที่มาเลยอะไรกูจะรอกูว่าที่จะมองน้องไม่เอาดีใช้ตัวเราโมงไอ้ที่ชนะเราไม่เอาที่น้องจะรอคู่อะไรอ่ะ ไอซีอามิเกเรตยามุนยีทเวปีซีริกาโรกันแอมเมชินตงยังอาเซกิโลจิงคิวเชียกิโลมาอินดาอาเซียนกองเตียรูพีบีมาอินดาเป็นเลขเก็บโฟเกมารีโกตาวินซิริกาเป็นเลขเปลี่ยนเปลี่ยนเลขลบีเกกาจันซินเรียทเวปีซีริโกลีแลนเดียงชาเกียกอมนีตงกุกาลีแลนเวนสวยเกบีปีตาพิวกอมนีกาลีแลนอังเกเรลุติอาบาริเลเวนนั้นในบ้านเรียนนี่กูได้ทุนเดินเซปีเกราบะจิจูน่าเซมปีเกจาร์ดเวจิจูมารีเมลาซิลาเรนี่เอริกูปายไซนัยจาบาติกมั้ย ဒီကလေးကိုရဲ့ပဝင်းချင်မှာရင်းနှီးဆက်ပြအလွယ်တကူမရှိနိုင်ဆိုရင်တော့အေကိုဟောချောက်ဆယ်ရာခိုင်နှုန်းပါဝင်တဲ့လက်တက်စီရင်နဲ့လက်စီပိဖို့မမိပါနဲ့နော်